everyone, welcome to my channel. အားလုံးမင်္ဂလာပါ teacher Diploma ကနေပြန်ပြီးတော့ကြိုဆိုလိုက်ပါတယ်ဒီနေ့ကအထူးအစီအစဉ်ရှိရပေါ့နော်။ဘာလဲဆိုတော့နိုင်ငံတကာပတ်ကြမယ်။အဲ့တော့ပထမဆုံးဘယ်နိုင်ငံလေးများဖြစ်မလဲ။ကဲ Australia သွားကြမယ် Travel to the world with beauty who said နော်သူတွေလိုက်ကြမလဲ Australia ကိုကျမတို့သွားကြမယ်။အဲ့တော့အခုပေါ့နော်ဒီဗီဒီယိုလေးတွေကြည့်နေတဲ့သူအနေနဲ့လည်းကိုတူနာပြုတယောက်အနေနဲ့ပေါ့နော်တခြားနိုင်ငံကိုသွားပြီးတော့အလုပ်လုပ်တာတော့၎င်းပစုံတရားပေါ့နော်အဲ့လိုမျိုးပေါ့နော်လေ့လာခြင်းလို့သွားတယ်ဆိုရင်ဘယ်နိုင်ငံများသွားခြင်းလဲပေါ့နော်အဆင်ပြေမယ်ဆိုရင် comment မှာမှန်ပေးခဲ့ပါနော်။ဘာဖြစ်လို့လဲဆိုတဲ့အခါကျတော့Australia သွားမယ်တခြားသွားခြင်းတဲ့နိုင်ငံတွေလည်းရှိမှာပဲလေအဲ့လိုမျိုးဆိုတော့အတူတူသွားပေးရအောင်လို့ဟုတ်ပြီနော်နောက်ဗီဒီယိုတွေမှာအတူတူသွားလို့ရအောင်လို့ပါအဲ့တော့မှန်ခဲ့ပြီနော်ကဲအရင်ဆုံးတော့အခုဒီနေ့ Australia ကိုသွားကြည့်ကြမယ်တို့သူနာပြုတရားအနေနဲ့ကြည့်မယ်အဲ့တော့ Australia နိုင်ငံမှာ nursing profession ကပေါ့နော် Australia ရဲ့ Australia နိုင်ငံရဲ့ nursing profession မှာဒီ regulation governance ကဘယ်သူတွေလုပ်လဲဆိုတော့ Australian Health Practitioner Regulatory Agency ဆိုပြီးရှိတယ်အဲ့ဒီ agency ကနေပဲဒီ health practitioner တွေပေါ့နော်ဒီဆေးနဲ့ဆေးနည်းတွေပညာရပ်ပိုင်းဆိုင်ရာပညာရှင်တွေရဲ့မှာ regulation ကိုသူကလှုပ်ဆောင်နေတဲ့နော်အဲ့ဒီ agency ကဘယ်သူတွေနဲ့လုပ်တာလဲဆိုတော့ national board 15ခုရှိတယ် national board 15ခုရှိတယ်အဲ့တော့ national board 15ခုကိုသိချင်တယ်ဆိုရင်Google မှာရိုက်ရှာကြည့်လိုက်ပါ Australia Health Practitioner Regulatory Agency ဆိုပြီးရိုက်ရှာကြည့်လိုက်သူအကြောင်းတွေကြာလာလိမ့်မယ်နော်ကျ15ခုကြီးအတွက်မပြတော့အဲ့တော့အဲ့ဒီ15ခုထဲမှာတစ်ခုကပါလဲဆိုရင် Nursing and Midwifery Program Australia ဆိုတာပါပါတယ်တဲ့အဲ့တော့အဲ့ဒီ15ဘုတ်ကဘာတွေလုပ်လဲပေါ့နော် National ဘုတ်15ခုကဘာတွေလုပ်လဲဆိုရင် to protect the public ကိုကျတော့ကာကွယ်ပေးတယ်တဲ့ဘာလုပ်ခြင်းအဖြစ်လဲ Australian Register Health Practitioner ဒီ Health Practitioner အနေနဲ့ register လုပ်ထားတယ်ပေါ့နော်သူတွေကိုကျတော့က regulatory လုပ်ခြင်းအပြင် public ကိုကာကွယ်ပေးကြတယ်တဲ့နော်အဲ့တော့နောက်တစ်ခုအဲ့ဒီမှာ Nursing and Midwifery Program Australia မှာတဲ့အဲ့ Australia ဘယ်လိုမျိုးသူကလုပ်လဲဆိုတော့သူက independent authority ရှိတယ်သူတို့ဘယ်သူမှပေါ့နော်လုပ်ပိုင်ခွင့်ထိလို့မရအောင်ပေါ့နော်သူကဘာတွေလုပ်လဲသူ့အလုပ်က practitioner တွေကို registration လုပ်တယ်ပြီးရင်ဒီ professional ရဲ့ standard တွေ code တွေ guideline တွေပေါ့နော်အဲ့ဒါတွေကိုရေးသားတယ်ဖော်ပြတယ်ပြီးရင်ဘာလုပ်ရလဲတို့ profession နဲ့ပတ်သက်ပြီးတော့ဒီ nursing profession နဲ့ပတ်သက်ပြီးတော့ပေါ့နော်ဒီသတိပေးချက်တွေ complaint တိုင်းတားစာတွေလို့ပြောရမလားတင်ပြတောင်းဆိုတာလို့ပြောရမလားစသဖြင့်အဲ့ဒါတွေနဲ့ပေါ့နော်အဲ့ဒါတွေကိုကိုင်တွယ်ဖြေရှင်းရတယ်ပြီးရင်ဘာလုပ်ရလဲဆိုတော့ Australia မှာလာပြီးတော့အလုပ်လုပ်ချင်တဲ့ဒီနိုင်ငံခြားက train ထားတဲ့ပေါ့နော် practitioner တွေကိုသူ assessment လုပ်ပေးရတယ်တဲ့ပြီးတဲ့အခါကျတော့ဒီ accreditation standard တွေ course of study တွေအဲ့ဒါတွေနဲ့ပတ်သက်ပြီးတော့လဲသူကသဘောတူပေးရတယ်ဆိုတာ standard နဲ့ညီတယ်ဆိုသဘောတူပေးတယ်ပေါ့မညီသေးဘူးဆိုညီအောင်ဘယ်လိုမျိုးလုပ်မလဲဆိုတာလိုမျိုးပေါ့နော်ဉာဏ်ပေးလုပ်ဆောင်ရတာပေါ့နော်နောက်တစ်ခုကဘာလဲဆိုတော့ Nursing and Midwifery နဲ့မှာတည်ရမယ့်ဟာမှာ Australia Nursing and Midwifery Accreditation Council နော်အဲ့ Accreditation Council ကကြတော့ဘာလုပ်ရတာလဲဆိုတော့အဲ့ Accreditation Council ကိုဘယ်သူတွေကခန့်အပ်ထားတာလဲဆိုရင် Nursing and Midwifery Program Australia ကနေခန့်ထားတာဘာလုပ်ဖို့လဲဆိုတော့ Nursing and Midwifery Education တွေနဲ့ပတ်သက်ပြီးတော့ဒီ accreditation ပေးတဲ့ဟာပေါ့နော်ပေးဖို့ရအတွက်လောက်ထားတာတဲ့နော်အဲ့တော့အဲ့ဒီကောင်စီကဘာတွေလုပ်ရလဲဆိုတဲ့အခါကျတော့သူတို့မှနောက်တစ်ခုကလေသူကဘယ်လိုမျိုးလဲဆိုရင်သူကskill assessing authority ရှိရပါဘောနော်ဘယ်သူတွေအတွက်လဲ nurse တွေ midwife တွေအတွက်နော်အဲ့မှာသူကဘယ်လိုမျိုးနဲ့လောက်ရလဲဆို Australia အစိုးရမှာသူတို့မှာရှိတယ်ပေါ့နော် General Skill Migration Program ကနေprogram ရဲ့ပေါ့နော်ညွှန်ကြားမှုတွေရဲ့အောက်မှာသူကလှုပ်ဆောင်ရတယ်တဲ့ဒီတစ်ခုကနော်အဲ့ဒီညွှန်ကြားမှုရဲ့အောက်ကနေသူတို့ဒီ skill assess လုပ်ရတယ်ပေါ့နော်အဲ့တော့ nurse type က3မျိုးရှိတယ်သူတို့နိုင်ငံမှာနော် enroll nurse ရယ် register nurse ရယ် nurse practitioner ရယ်ဆိုပြီး3မျိုးရှိတယ်တချို့နိုင်ငံမှာရောရှိလားစဉ်းစားကြည့်နော်ကဲ enroll nurse ဆိုတာဘာလဲဆိုရင်2 year diploma ပြီးတဲ့သူတွေတဲ့ vocational education ဘက်ကနေ2 year diploma ပြီးတဲ့သူ
နော်တချို့နိုင်ငံမှာတော့တချို့ဒီ diploma တွေကလည်း professional အနေနဲ့ပဲတချို့သွားကြတယ်ပေါ့နော် vocational ထဲမှာထည့်မထားဘူးအဲ့တခုတော့ရှိတယ်နော်အဲ့တော့အဲ့ဒီမှာကျောင်းပြီးတဲ့သူတွေဘာရှိရလဲဆိုရင် enrollment standard for practice လက်တွေ့လေ့ကျင့်မှုရတဲ့အတွက် enrollment ရဲ့ standard တွေနဲ့သူတို့ကပြည့်မီရတယ်ပေါ့နော်အဲ့တော့သူတို့ကဘယ်လိုလုပ်ရလဲဆိုရင် register nurse ရဲ့ supervision အောက်မှာအလုပ်လုပ်ရတယ်သူတို့ရဲ့တတိတန်နဲ့ပေါ့နော်အဲ့လိုမလုပ်ရဘူးတဲ့typical duty ကဘာတွေလဲဆိုရင် regularly recording လုပ်ရတယ်တဲ့ဘာတွေ recording လုပ်ရတာလဲ patient vital sign တွေနော်အဲ့ဒါပြီးရင် care plan မှာပါတဲ့ intervention တွေ treatment တွေ therapy တွေအဲ့ဒါတွေကိုပေးရတယ်ပြီးရင်ဘာလုပ်ရသေးလဲ health education activity တွေမှာတခြား team member တွေကိုလည်းကူညီရတယ် register nurse ကိုလည်းကူညီရတယ်နော်အဲ့ဒါပြီး multidisciplinary team တခြား professional တွေနဲ့လည်းသူတို့ကပူးပေါင်းပြီးတော့လှုပ်ဆောင်နိုင်ရမယ်နော်ပြီးရင် patient ရဲ့မှာ activities of daily living ကိုလည်းကူညီတတ်ရမယ်ကဲအဲ့တော့ register nurse ကကြတော့ဗာလဲဆို3 year bachelor of nursing သူတို့ရဲ့ bachelor of nursing က3 year ပေါ့နော်ပြီးထားတဲ့လူဒါမှမဟုတ်ရင်2 year master of nursing ဒါမှမဟုတ်ရင်လည်း master nursing ပြီးထားတဲ့လူပေါ့နော်အဲ့ဒီလူကတဲ့သူကဘာတော့ရှိရမလဲ register nurse standard for practice ပေါ့နော်အဲ့ practice နဲ့ပြည့်မီဖို့ရတော့လိုတယ်သူတို့ကပို့ပြီးတော့ဒီ enroll nurse တဲ့ပို့ပြီးတော့ responsibility ရှိသွားတယ်ပေါ့နော်သူတို့ကဘာတွေလုပ်ရလဲဆို assessing patient နဲ့ patient ကို assessment လုပ်ရတယ်တဲ့ဟိုဟာပါတော့ regularly recording လို့သုံးတာနော်ဒီမှာကျတော့ assessing patient လို့သုံးတယ် assessing patient ကို assessment လုပ်ပြီးရင် developing a nursing care plan ဆွဲရတယ်အဲ့တော့သားတို့သမီးတို့ရဲ့ nursing process ကိုအသုံးချရတယ်ပေါ့သားတို့သမီးတို့ကို NUF 112မှာသင်ပေးထားတဲ့ဟာလေနော်အဲ့မှာနောက်ပြီးရင် administering medicine ဆေးတိုက်ရတယ်တဲ့နော်ဆေးပေးရတယ်ဆေးထိုးရတယ်စသဖြင့်ပေါ့နော်နောက် providing specialized nursing care ဒီအထူးပေါ့နော်ဒီလူနာအတွက်လိုအပ်တဲ့ care တွေကိုလည်းလှုပ်ဆောင်ပေးရတယ်တဲ့အဲ့တော့ specialized nursing care ဆိုတာတွေကဘာတွေဖြစ်မလဲပေါ့နော်ကိုယ်စိတ်ထဲမှာကိုထင်တဲ့ဟာကိုပေါ့နော် comment လေးမှာရေးခဲ့ပေးပါအဲ့တော့ working in multidisciplinary team နဲ့အတူတူလုပ်နိုင်ရမယ်အဲ့တော့နောက်ပြီးဘာလုပ်ရမလဲenroll nurse တွေတို့ junior register nurse တွေကိုလည်း supervisor လုပ်ပေးနိုင်ရမယ်တဲ့အဲ့ဒါပြီးရင်ဘာလုပ်ရအောင်မလဲ regular professional development ကိုdevelopment ဖြစ်ဖို့ရအတွက်ပေါ့နော်ပုံမှန်လှုပ်ဆောင်မှုတွေရှိရမယ်တဲ့ဒါတို့ဒီမှာရောသားတို့သမီးတို့ရှိနိုင်မယ်ထင်လားပေါ့သားတို့သမီးတို့တွေကျောင်းပြီးသွားရင်ရောဘာတွေဆက်လုပ်မလဲစဉ်းစားကြည့်ထားမယ်နော် professional development ဖြစ်ဖို့ရအတွက်အဲ့ဒါပြီးဘာလုပ်ရသေးလဲ leadership and management role ကိုလည်းသူကလှုပ်ဆောင်ရတယ်တဲ့ဘာလို့လဲဆိုတဲ့အခါကျတော့ team ဒီ nursing care သားတို့သမီးတို့ဒီဟွာကြရင်သင်ရလိမ့်မယ်တက်ကြီးရကြရင်သင်ရလိမ့်မယ်ပေါ့နော်ဒီ nursing care delivery model တွေလေအဲ့ model တွေနဲ့အဲ့မှာဆို team leader အနေနဲ့လုပ်ရတာတွေရှိရနောက်ပြီးရင် nursing unit manager အနေနဲ့ပေါ့အဲ့လိုမျိုးအနေနဲ့လည်း leadership management role ကိုလည်းလှုပ်ဆောင်ရတာတွေရှိတယ်တဲ့နော်နောက်ပြီးရင်ဘာလုပ်ရလဲ advanced nursing practice role အဲ့ဒီ role မှာလည်းအလုပ်လုပ်ရတာတွေရှိပါတယ်တဲ့အဲ့ဒီတော့ဒါတွေကဘာတွေလဲဆိုတာသိဖို့ရဒီအလုပ်တွေကဘယ်လိုအလုပ်တွေဖြစ်မလဲ activity လေးတွေတစ်ခုချင်းသားတို့သမီးတို့တွေကပြန်စဉ်းစားပြီးပြင်ထားရမှာပေါ့နော်ဒါသူတို့နိုင်ငံရဲ့ register nurse တွေဘယ်လောက်အလုပ်ရှုံလဲနော်ဒါပေမဲ့ဒီမှာကြည့်လိုက်တဲ့အခါကျတော့စာကြောင်းလေး6ကြောင်းနဲ့ပဲရေးထားတာပေါ့နော်တကယ်တော့အဲ့စာကြောင်းလေး6ကြောင်းပြည့်မီဖို့ရအတွက်အများကြီးစူးစမ်းအားထုတ်ပြီးမှလုပ်ရတယ်နော်ကဲ nurse practitioner တချို့နိုင်ငံမှာရှိလားမရှိဘူးလားတွေ့ကြည့်မယ်เนาะအဲ့တော့ nurse practitioner ဘာလဲဆိုရင် register nurse ပဲတဲ့ဒါပေမဲ့သူက NMPA ကနေ endorse as a nurse practitioner ဆိုပြီးတော့အတိအမှတ်ပြုထားတယ် register nurse တွေကိုတော့ nurse practitioner လို့ခေါ်တယ်တဲ့အဲ့တော့ nurse practitioner ဘယ်လိုလူမျိုးက nurse practitioner ဖြစ်ရမယ်ဆိုတာလိုမျိုးသူတို့ရဲ့ nursing book ကသတ်မှတ်ထားတာ哦เนาะအဲ့တော့တချို့နိုင်ငံမှာရောသတ်မှတ်ထားချက်ရှိသလားအဲ့ဒီသတ်မှတ်ချက်ကိုပြည့်မီအောင်လှုပ်ဆောင်နေတဲ့သူတွေရှိလားစဉ်းစားကြည့်မယ်เนาะမရှိဘူးဆိုရင်ရောရှိအောင်မလုပ်သင့်ဘူးလားရှိတယ်ဆိုရင်ရောသားတို့သမီးတို့ကဖြစ်အောင်မကြိုးစားသင့်ဘူးလားနော်သူနာအထုကုသူနာပြုလို့ပြောမှထင်တယ်နော်ဒါကြတော့အထုကုဆရာဝန်တို့အဲ့လိုမျိုးရှိတယ်လို့မျိုးလေအထုကုသူနာပြုလို့ပြောမှအဲ့တော့ nurse practitioner တွေက practice independently တဲ့ဘာလို့ရလဲဆိုရင် advanced and extended clinical role တဲ့ advanced ဆိုတာကကြတော့တဆင့်ပညာအရေးအချင်းမြင့်သွားတာကိုပြောတာ extend ဆိုတာကကြတော့ဘယ်လိုပြောမလဲrole တွေဒီ level 2 role တွေထပ်ကွဲသွားတာကိုပြောတာအဲ့ဒါတီးတန့်တာတစ်ချိန်ပြန်ယူပြီးတော့သင်ပေးမယ်နော်
အဲ့ပြီးတော့သူက can prescribe some medication နဲ့သူဆေးပေးလို့ရတယ်တချို့ဆေးသူပေးလို့ရတယ်ပေါ့နော်အဲ့တော့ nurse practitioner endorsement ရဖို့ရအတွက်ပေါ့နော် nurse ကဘာလုပ်ဖို့လိုလဲဆိုတော့သူက register nurse အနေနဲ့တဲ့လုံနိုင်ရမယ်တဲ့ with no registration or practice သူ့ရဲ့ဒီလုံဆောင်မှုတွေထဲမှာဘာမှ restrict လုပ်ထားတာမရှိရဘဲနဲ့သူအားလုံးကိုလုံဆောင်နိုင်ရမယ်တဲ့နော်နောက်ပြီးရင်ဘာလဲဆိုသူ့ရဲ့ experience ကတဲ့နိုင်9000ပြရမယ်တဲ့ clinical practice မှာဘယ်တော့ in the past 6 year 6နှစ်အတွင်းမှာနိုင်9000ပြရမယ်ဥပမာကွာဘယ်လိုပြောမလဲခွင့်နေကြီးပဲယူနေတာမဖြစ်ရဘူးသူ့ရဲ့အလုံးလုံးချိန်ဒီအမှ6နှစ်အတွင်းမှာနိုင်ပေါင်း9000เนาะအလုံးလုံးထားတာဖြစ်ရမယ်တဲ့เนาะနောက်ပြီး have complete approved program or study at the master degree level master ပြီးထားရမယ်အဲ့တော့စဉ်းစားကြည့်မယ် master ပြီးထားတဲ့သူဆိုရင် nurse practitioner ဖြစ်ခွင့်ရှိမလားပေါ့เนาะကျန်နိုင်ငံမှာ master ပြီးသားလည်းအများကြီးပဲလေဒါပေမဲ့ nurse practitioner လို့မခေါ်တာเนาะတကယ်ဆိုတာဖြစ်တဲ့နယ်မလားเนาะအဲ့ပြီး combine လိုက်နာရတယ်တဲ့ဘာလဲဆိုရင်Nursing and Midwifery Program Australia ကနေသတ်မှတ်ထားတဲ့nurse practitioner standard for practice တွေကိုတဲ့သူကလိုက်နာရတယ်တဲ့အဲ့တော့တကယ်လို့ဒီမြန်မာနိုင်ငံမှာ master degree ပြီးတဲ့သူတွေရှိနေပေမဲ့လို့အဲ့ဒီ standard for practice မရှိတော့စမပြေဘူးလေဟုတ်တယ်မလားနော်အဲ့ဒါဆိုဒါလေးလည်းပြင်ဆင်ထားတဲ့အထက်ပါတာပေါ့နော်တို့နိုင်ငံအနေနဲ့ကဲအဲ့တော့ Australia မှာနောက်တစ်မျိုးက nurse အနေနဲ့ပေါ့နော် midwife ဆိုတာရှိသေးတယ်အဲ့တော့သူတို့ရဲ့ midwife တွေကဘယ်လိုမျိုးလဲလေ့လာကြည့်မယ်တို့နိုင်ငံ midwife နဲ့တူလားပေါ့နော်အဲ့တော့ Australia မှာဆိုရင် midwife တွေက must have completed ဘာပြည့်ရမလို့ဆိုရင် approved course in midwifery တဲ့ midwife သူတို့ဒီဘယ်လိုပြောမလဲကောင်စီကနေသတ်မှတ်ထားတဲ့လေ course ကိုပြည့်မီရမယ်ပေါ့ through university or register with the NMPA NMPA မှာ register လုပ်ထားတယ်sorry university တစ်ခုခုကနေ midwifery course ပြီးရမယ်ပြီးရင် NMPA မှာ register သွင်းထားရမယ်ပြီးရင်ဒီ health practitioner regulatory national law နော်အဲ့ national law ကနေတဲ့ဒီtitles of midwife တို့ midwife practitioner တို့အဲ့လိုမျိုးတွေပေါ့နော်သူ့ရဲ့ law ကနေအဲ့ဒါကိုကာဝယ်ထားတယ်ဆိုတော့ဒီကိုက midwife လား midwife practitioner လားအဲ့ဒီ title တွေပေါ့နော်သူ့ရဲ့အရေးချင်းအလိုက်တချို့တော့သတ်မှတ်ထားတာတွေရှိတယ်တဲ့နောက်တစ်ခုက midwife is not the same as တူလားတဲ့မတူဆိုအဲ့ဒါဘာကိုခေါ်တာလဲဒါတို့သမီးတစ်ချက်ပြန်ရှာကြည့်မယ်နော် midwife ကတဲ့ autonomous practitioner ပါတဲ့ autonomous practitioner တဲ့နော် autonomous practitioner နော်ဘာလဲဆို who are collaboratively many other health professional တခြား health professional နဲ့ပူးပေါင်းလုပ်ဆောင်နိုင်တယ်တဲ့အဲ့ဒီ midwife ကဘာတွေလုပ်နိုင်သေးလဲဆို in any setting ဘယ် setting မှာမဆိုလုပ်နိုင်တယ်တဲ့ home အိမ်မှာရော community ထဲမှာရော public hospital တွေမှာရော private hospital တွေမှာရောနောက်မွေးဒီနေရာတွေမွေးခန်းတွေလို့ပြောလာအဲ့လိုမျိုးပေါ့နော်နောက် clinic တွေ health unit တွေအကုန်လုံးပဲเนาะအဲ့ဒီနေရာတွေအားလုံးမှာအလုံးလုံးနိုင်ရမယ်တချို့တို့နိုင်ငံ midwife တွေကဘယ်ဒီမှာပဲအလုံးလုံးနေလဲနောက်တော့အဖြစ် community ထဲမှာပဲရှိနေရလေเนาะကဲအဲ့တော့ကျတော့ဘာသိဖို့လို့လဲ midwife scope of practice เนาะ midwife ကဘာတွေလုပ်ရလဲဆို providing health support care advice and women before conception during pregnancy ကိုယ်ဝင်မရှိခင်ရောကိုယ်ဝင်ရှိနေတဲ့အချိန်ရောမွေးနေတဲ့အချိန်ရောပြီးရင်မွေးပြီးသွားတဲ့အချိန်ရောကျမကြီးနဲ့ပတ်သက်တဲ့အထောက်ပံ့တွေပြုစုဆောင်ရှောက်မှုတွေအကြံဉာဏ်တွေတဲ့ပေးရမယ်တဲ့နောက်တစ်ခုကဘာလဲ promoting natural childbirth တဘာဝအတိုင်းမွေးတာကိုအပေးရမယ်ပြီးရင်ဘာလုပ်ရအောင်မလဲအမျိုးသမီးတွေနဲ့သူ့ရဲ့ကလေးလေးတွေရဲ့ complication ဖြစ်လာနိုင်တဲ့ complication တွေကိုရှာဖွေဖော်ထုတ်ပြီးတော့ဒါဖြည့်ရှင်းပေးထားရမယ်ပေါ့နော်နောက်ပြီးဘာလုပ်အောင်မလဲတခြား healthcare professional တွေနဲ့လည်းသူကအတိုင်းပဲဆွေးနွေးရတယ်တကယ်လို့တကယ် medical care လိုအပ်တယ်ဆိုရင်ဒီကျတို့က refer ညွှန်ပေးရသေးတာပေါ့နော်နောက်ပြီး emergency အရေးပေါ်အခြေအနေတွေကိုလည်းပဲသူကလှုပ်ဆောင်ရတယ်တဲ့အဲ့တော့အဲ့လောက်ထိအလုံးရှုပ်တယ်ပေါ့နော်အလုပ်တွေများအဲ့တော့ဒုနိုင်ငံမှာမလုပ်ရတဲ့ဟာပါရှိလဲဒီထက်တောင်ပိုများတယ်မလားအဲ့တော့ midwife ဆို midwife ဒီတန်ဘာတွေလုပ်ရလဲဆိုတော့ဒါတို့သမီးတို့အနေနဲ့မှတ်ထားပါပေါ့နော်အဲ့တော့ endorse midwife ဆိုတာဘာလဲဆို register midwife ပဲတဲ့ register midwife မှာဘာတွေရှိရမလဲဆို meet the registration standard နဲ့ပြည့်စုံရမယ်ပြီးရင် successfully complete ပြီးရမယ်တဲ့ဘာတော့
approved program of study လေးလာမယ်ကျောင်းပေါ့ကွယ်ကျောင်းတက်ဖို့ရလောက်ထားမှာ6လလားတစ်နှစ်လားစသဖြင့်နော်ပြီးထားရမယ်တဲ့အဲ့ဒါပြင်ဘာလို့ရမလဲ register as a midwife in Australia without condition or unsatisfactory performance တဲ့နော်သူ့မှာဒီအဆင်မပြေတဲ့ဟာမကောင်းမှုဆိုတဲ့ဟာလိုမျိုးပေါ့နော်အဲ့လို performance မျိုးမရှိရဘူးတဲ့နော်မရှိတဲ့ဒီ Australia က midwife အနေနဲ့ register သွင်းထားရတယ်နောက်ပြီးရင် complete ဘာဖြစ်အောင်ဆို3 year full time clinical practice က3 year full time ရှိရမယ်တဲ့3 year နိုင်ပေါင်း9000ဒီ6နှစ်အတွင်းမှာနိုင်ပေါင်း9000ပြည့်ရမယ်အဲ့ဒီနိုင်ပြည့်ပြီးသွားပြီပေါ့နော်ပြည့်ပြီးသွားပြီအဲ့ဒီ9000ဘာတွေလုပ်ရမလဲဆိုဥမာအခုသားတို့သမီးတို့ကျန်တဲ့တခြားကိစ္စတွေလုပ်နေတာမျိုးမှ NCD တွေလုပ်နေတာမျိုးမဟုတ်ဘူးเนาะသူကဘာတွေလုပ်ရလဲဆိုရင် full continuous midwifery care နဲ့ပတ်သက်ပြီးတော့ပဲလှုပ်ဆောင်နေရတာအဲ့ဒါဘာတွေလဲ antenatal postnatal နဲ့ postnatal ပေါင်းပြီးတော့သူတို့လှုပ်ဆောင်ရတဲ့ဟာတွေအဲ့ဒါတွေပဲလုပ်ရတာเนาะကဲခုလိုမျိုးလေးဩစတြေးလျတခုကိုလိုက်ခဲ့တဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်အဲ့တော့မမေနဲ့ပေါ့နော်တကယ်လို့တခြားဘယ်နိုင်ငံသွားချင်သေးလဲဘာတွေသိချင်သေးလဲပေါ့သွားချင်တဲ့နိုင်ငံလေးကိုအောက်မှာ comment မှာရေးခဲ့ပေးပေါ့နော်အဲ့တော့တခုခုမေးချင်တာပြောချင်တာရှိတယ်ဆိုရင်အခုဒီ link လေးကနေဆက်သွယ်လို့ရတယ် internet အဆင်ပြေတဲ့အချိန်နောက်ဒီတခြားပေါ့နော်သင်ကြားရေးကိစ္စလုပ်ဆရာမရှိတဲ့အချိန်ဆိုရင် reply ပြန်ပေးပါတယ်အလုံးကိုကျေးဇူးတင်ပါတယ်ဒီဗီဒီယိုလေးတွေနောက်ထပ်ကြည့်ချင်သေးတယ်ပေါ့နော်ကြည့်ချင်သေးတယ်ဆိုရင် channel လေးကို subscribe လုပ်ထားဖို့မမေ့ပါနဲ့နော် bye bye